သူနဟုဘခဲနေမိဝဲကညောွယ်လီလိုလားရေဒီယိုခရန်တက်ဆောလသူနဟုဘခိုင်မိဝဲသစ်ဘောဘောပလောအမွေလားဘကွာဆမဲဝဲထီတော့တက်ချက်ချောတက်ကောအေးနေလားခဲနီယိုကညောဒေါဂလူဆဖိုကရာဒူပလာယာကောရေရမ်တီဝဲကလီတီသစ်ဘောဘောပလောအမွေဟောက်ကွာဘလောအမွေပေါ်ဖာဘကွာဆမဲဝဲထီတော့တက်ချက်ချောတက်ကောအေးတင်ညာဘလောပလမဆရာဖာအိုနေလားဘလောအမွေဖလောအဝဲဖဲတဘဘတဘဘူတေဖိုင်ဘာကညာနဂီအဝဲသက်ရပလက်တော့ခေါပလိုလတာဟုတ်တဆူတလောတက်လက်တဘဘဘဒွားဝဲဘတော့အဝဲတင်နဂီနတော့အိုအားဝဲဖော်ခိုတတဆူလော်ဒီဘအဟိုသူဘဝဲထီတဘလောဘစာဘအေဘကွာထွဲဘလောကမွေအပွားဘဘုံဘဒါရကစီဝဲနေလောအဝဲစီဝဲလဒီကနေအနေလာပုကွာတဲ့ခုနအစီအမံကိပလာပသဒနာကေလာချားလေးနဲ့တဲရတက်စုလို့တအားတယ်ပါကားဒီအဝဒရဘညာအားတယ်တပါကောတပါကောနာကေဒီသူစေချိကမနာလေးတာလာတဲရရလနာအဝဒမဟာပတိဝိဒါရလွိဖက်ရလီတာလာသူ့ဝီလီမှာဖုဒမဟာလွိဖက်ဥပကျနေဟိုဘကျခေါ်ဖလဲတာတာတို့ဘလို့ပါဘယ်မှာကျနေမနိုးတယ်ငိပနေမတော်ဟာပမာဘာကြီးပါဝဒလနဲ့မညာလောကမွေဖိုတဲ့တဖာကောတမဆက်ဒီအမေဟူတာမမညဒော်ဒော်ညခီတဲ့တဖာဒေါ်တာကူတာသူတဲ့တဖာအိုဝဲပါစာအဝတိနော်ကြီးအာဟိုတကူတလောအိုဝဲကြီးဆရာထောက်တော်ဝဲစစ်ကောနေလားတိဘဘလောကမွေပူဘောအုတ်ဒူဖိုတဖာကလားအာကေမေဝဲမက်နေလောကဝဖိုဒေါ်တနော်မေဝဲတဘလူခုတ်ခီတဝဖိုဒေါ်တနော်မေဝဲတလိုက်ဤတီတဝဖိုတဖာအကင်းနေတညာပါနေလားတကော့ခါခိုင်ခေါပလိုတတူတရလောကရလေဟိုမက်နေလောကဝဖိုဒေါ်နော်ကေခေါ်အိုကေဝဲလအဒူတဝလတပလောပဒေါ်တာအိုဝဲအေတင်ညာပါနေလအပုကွေလိုက်ဖရခီစီလွေတော်နေရာမတိကလီတီမက်ဂနက်တဝဘူတတ်တူကေထောဝဲလသူကောကာဒေါ်တာပဆတ်သူပါဖိုကရူအဟိုမက်ဂနက်တဝဘူလောက်ဘဖို့တဖပါခေထောအုတ်ဒူတဆူတေဘဘိုတကပါဟီခိုခုစီဘလအဝဒါတောလောလေကေကောပလော့ဒပိုပလောအုတ်မွေလောစစ်ကောဟေအုတ်ဒူဝဲဟီခိုဖလလူစီဘလအဝဒါစစ်ကောအေတင်ညာပါလပွားကွားထောပလောအုတ်မွေအပွားဘမွန်ဘဒါအိုနေလော